ကျိုးမရဲ့မိုးမျောတိုက်တွေနဲ့နမဲကျော်ကလောက်အပြေးပြိုင်ပွဲတို့နဲ့အတော်ကိုကွာခြားတဲ့အမြင်ကြီးလေးတစ်ခုပါ။အဲဒါကတော့ RS ဆိုပွားများသမရနိုင်ငံ UAE ရဲ့နှစ်သုံးတပ်ပွဲပဲဖြစ်ပါတယ်။အဲ့ဒီပွဲဟာနှစ်ရှည်လများပြုတ်လောက်လာခဲ့တဲ့ဒေသရိုးရာပြိုင်ပွဲတစ်ခုဖြစ်ပြီးဖူဂျီရအရက်မှာကျင်းပလေးရှိတာဖြစ်ပါတယ်။هذا المصارعه من قديم الزمان صارت من قبل يعني باندي 150 جوتي جنبا كده اتوتوا ازاريا كوبا كاني بوجيا روما جنبا لي شيء كانت البداية حلبة اغوريا ني بوجيا روما لي جنو لي اي بوجو جنبا لي مانيجر تو كيت محمد اسرايندي حلبة في الفجيره في حلبة يا رب ဒီပြိုင်ပွဲကိုလူတွေလည်းသိမသိကြပါဘူး။နွားရိုင်းတပ်ပွဲသူတွေဟာနောက်ဆုံးမှာနွားရိုင်းကိုအသေးတက်အနိုင်ယူပြတဲ့စပိန်တို့မက္ကဆီကိုတို့မှတွေ့မြင်မှုကြတဲ့နွားရိုင်းတပ်ပွဲတွေနဲ့လည်းအဲ့ဒီပွဲကမတူပါဘူး။ဟဝါယာတ်လ်အဘလ်ကလောအပြိုင်ပွဲမျိုးကိုအဘူဒါဘီနဲ့ဘူဘိုင်းတို့မှမြင်တွေ့ရတတ်ပါတယ်။အဲ့ဒီပွဲတွေကဒီမှာခင်မစားဘူးရေဘူးအားဖြင့်ပြောရရင်ဖူဂျီယာနဲ့ခါဘာရုမှာလူတွေဝမ်းနာပါတဲ့ပွဲကနှစ်သိုးတပွဲပဲဖြစ်တယ်လို့နွားပိုင်ရှင်မာဂျီအယ်နူအာမီကပြောပါတယ်ဖူဂျီယာကပွဲကတော့နှစ်ထီးနှစ်ကားဟာခေါင်းချင်းခွေပြီးတက်ကြပုတ်ကြရလောက်ပဲဖြစ်ပြီးတေးချေနိုင်တဲ့အနေထားနဲ့အဝေးချင်းဖြစ်ပါတယ်သူတို့တက်တာကြိတ်လိုက်ကြပါဗျို့လို့ကွဲချင်ညာသူကမိုက်ခရိုဖုန်းကနေအော်ပြောနေပါတယ်။နှစ်သုံးနှစ်ကောင်ဟာတစ်ကောင်နဲ့တစ်ကောင်ဆောင်းနေကြပါတယ်။အကူတွေကသူတို့အထိခိုက်မဖြစ်စေအောင်သူတို့လေဘေးမှာခြေထားပေးတဲ့ကျိုးတွေကနေကို့နွားကိုထိမ့်ပေးနေကြပါတယ်။တစ်ခါတစ်ခါနွားတွေကတက်ကြပုတ်ကြရင်ပြိတက်တွေနဲ့နီးလာတဲ့အခါထိုင်ကုန်တွေမှာထိုင်ကြည့်နေကြတဲ့ပြိတက်တွေထပြေးကြပါတယ်။အမျိုးသားအမျိုးသမီးခလေးတငယ်စုစုပေါင်း200ခန့်ဟာပွဲကြည့်ဖို့ကွင်းပြင်ကျဲကြီးရဲ့ဆိုရင်းရှိခဲ့ကြပါတယ်ဒေသကနောက်တော့တွေတင်လာတဲ့ truck ကားတွေဟာပွဲကင်းကြီးထဲမှာပြည်နေပါတယ်အဲ့ဒီကွင်းကြီးဟာကြောက်တောင်တွေနဲ့အိုမန်ပင်လယ်ခွေ့ကြားတရှိနေပါတယ်ပြိုင်ပွဲကိုနောက်တော့အကောင်50လောက်လာပြိုင်ကြပါတယ်နောက်တူကတော့နွားချံပိုင်ရှင်တဦးဖြစ်တဲ့အစ္စာခံမှာအစ္စာပိုင်းမှာတော့ဒီပွဲကဟာတက်ခုတော့ခင်ရတယ်။တစ်တော့မှာ follower 10ယောက်ကနေအယောက်20လောက်ရှိပဲရှိကြတယ်။ဒီနေ့မှာတော့ follower တွေ1000ကျော်ရှိနေပြီလို့သူကပြောပါတယ်နွားတကောင်ကအခြားတကောင်ကိုကောင်းကောင်းထိချုပ်လိုက်တာကိုတွေ့တာနဲ့ကျွန်တော်တို့ကအဲ့ဒီနှစ်ကောင်ကိုဖက်ပြစ်လိုက်တယ်။ကျွန်တော်တို့ရဲ့မိတ်ဆွေနွားတွေကိုကျွန်တော်တို့မတတ်ချင်ဘူး။ဒီနေရာမှာတဦးတည်းကရှုံးနေဆိုတာမဖြစ်ချင်ဘူး။ဒီနှစ်သုံးသက်ပွဲလာသူအားလုံးကြည်နဲ့ပျော်ရွှင်တာပဲဖြစ်စေချင်တယ်လို့သူကဆက်ပြောပါတယ်။တိုင်ဝမ်းမှာစီးပွားသက်မှတ်ချက်တွေမရှိဘူး။ဖုန်းမပြေးပဲတတိရှိတဲ့နှစ်သိုးတွေကိုအနိုင်ပေးကြလေးရှိပါတယ်။ပြိုင်ပွဲတစ်ခုကတနားကြီးတစ်ကျော်လောက်ပဲကြာတက်ပြီးတပွဲကို1မိနစ်2မိနစ်လောက်ပဲကြာပါတယ်။ကျွန်တော်တို့ရဲ့စားစရာတွေရဲ့80ရာခိုင်နှုန်းကကျွန်တော်တို့ရဲ့ယာရီကယာလာပါ။ရေရဲ့မြက်ရဲ့ကြံရဲ့စွန်ပလုံရဲ့အားလုံးကယာရီတွေကယာတာပါကျွန်တော်တို့ဈေးတွေကဘာတစ်ခုမှအဝေးစရာမလိုဘူးလို့သူကဆက်ပြောလိုက်ပါတယ်ရှင်